မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာ Facebook Messenger ရဲ့ရှုပ်ဝက်ချက်ကလေးတွေကိုမိတ်ဆွေတွေကိုကျွန်တော်မျှဝေတင်ပြသွားမှာဖြစ်ပါတယ်ခင်ဗျာမိတ်ဆွေက Facebook Messenger သုံးစွဲတဲ့သူဆိုလို့ရှိရင်အခုကျွန်တော်ပြောမဲ့ setting လေးတွေဟာမိတ်ဆွေတွေအသုံးဝင်မှာဖြစ်ပါတယ် Messenger application တွေကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ဒီထဲတွေကကျွန်တော်မိတ်ဆွေတယောက်ကိုတငယ်ချင်းတယောက်ကိုရွေးလိုက်မှာဖြစ်ပါတယ်ဒီတငယ်ချင်းတယောက်ကိုရွေးလိုက်ပါတယ်ခင်ဗျာဒီနေရာမှာကျွန်တော်တို့ကဥပမာလိုက်ပေးမယ်ဆိုရင်ဒီအပြာရောင်လက်မပုံလေးပေါ်နေမှာဖြစ်ပါတယ်ဒါကိုကျွန်တော်တို့ကတစ်မျိုးတစ်ပုံပြောင်းမယ်ဆိုရင်တော့ကျွန်တော်တို့ဒီ product ကအိုင်ပုံစံလေးတွေကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ဒီနေရာမှာတော့ quit action ဆိုတာရှိပါတယ်အဲ့နေရာလေးကိုဝင်လိုက်ပါဒါဆိုရင်ဒီနေရာမှာ avatar တွေတွေ့ရမှာဖြစ်ပါတယ်ဒီဘက်မှာဆိုရင်တော့ emoji ပုံနေတွေ့ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော် avatar တွေကရွေးလိုက်မှာဖြစ်ပါတယ် avatar တွေကိုဝင်လိုက်ပါဒါဆိုလို့ရှိရင်ကိုနှစ်သက်တဲ့ပုံလေးတစ်ပုံကိုရွေးလိုက်ပါဟုတ်ကဲ့ဒီလိုရွေးပြီးပြီဆိုရင်တော့ကျွန်တော်တို့ Messenger မှာစကားပြောပြီးလို့ကျွန်တော်တို့က like လုပ်တယ်ဆိုပါစို့ဒါဆိုရင်အပြောင်လက်မလေးမပေါ်ဘဲနဲ့ဟောဒီပုံလေးပေါ်နေမှာဖြစ်ပါတယ် like စာ avatar ပုံလေးနဲ့ကျွန်တော်တို့ပြောင်းလဲသုံးစွဲလို့ရပါတယ်ခင်ဗျာနောက်တစ်ခုကကိုယ်တငယ်ချင်းကိုနာမည်ပြောင်းလေးတွေလည်းပေးထားလို့ရပါတယ်နာမည်ပြောင်းလေးတွေပေးမယ်ဆိုရင်တော့စိုးရလိုပဲဒီ iPhone စမ်းလေးတွေကိုဝင်လိုက်ပါခင်ဗျာဒီအောက်မှာ neck name ဆိုတာရှိပါတယ်အဲ့ neck name နေရာကိုကျွန်တော်တို့ကပြောင်းလိုက်ပါကိုနာမည်ကိုလည်းပဲကျွန်တော်တို့ဒီနေရာမှာပြောင်းလို့ရပါတယ်တကယ်ချင်းနာမည်ကိုလည်းပဲပြောင်းလို့ရပါတယ်ဥပမာကျွန်တော်ဒီနေရာမှာနာမည်ပြောင်းလေးပေးလိုက်မှာဖြစ်ပါတယ်ရှရော့ခန်လို့ကျွန်တော်ပေးလိုက်မှာဖြစ်ပါတယ်ဟုတ်ကဲ့ပြီးရင်ဒါကို set လုပ်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်တို့နာမည်ပြောင်းလေးဖြစ်သွားပြီဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာအခုပြောထားတဲ့ conversation တွေကိုလည်းကျွန်တော်တို့က themes လေးတွေပြောင်းလို့ရပါတယ်ဒီ iPhone စမ်းလေးကိုပဲဝင်လိုက်ပါဒီပေါ်မှာ themes စာရှိပါတယ်အဲ့ထဲကိုဝင်လိုက်ပါခင်ဗျာဒါဆိုရင်တော့ကိုကြိုက်တဲ့ themes ပေါင်းများစွာဒီမှာကြာလာမှာဖြစ်ပါတယ်ဥပမာ pizza ဆိုတဲ့ဟာလေးကိုကျွန်တော်ရွေးလိုက်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ Messenger မှာပြောထားတဲ့ conversation တာပို့ယူ box လေးတွေဟာဒီအရောင်လေးပြောင်းသွားမှာဖြစ်ပါတယ်နောက်ထပ်တစ်ခုကျွန်တော်ပြောင်းကြည့်မှာဖြစ်ပါတယ်ခင်ဗျာတမာပဲဆိုတော့ပြောင်းလိုက်မှာဖြစ်ပါတယ်ဒါဆိုရင်တော့ဒီပုံစံမျိုးလေးပြောင်းသွားပြီဖြစ်ပါတယ်အရောင်လေးတွေလှသွားပြီဖြစ်ပါတယ်ဒါကို slap လုပ်လိုက်ပါခင်ဗျာ themes ကိုမကြိုက်သေးဘူးဆိုရင်အိုင်ပုံစံလေးတွေကိုဝင်လိုက်ပါဒီ themes နေရာလေးကိုဝင်လိုက်ပါကိုကြိုက်တဲ့အရှားတစ်ခုခုကိုရွေးပြီးတော့ပြောင်းလို့ရပါတယ်ခင်ဗျာကျွန်တော်ဒီ bright ဆိုတာလေးကိုပြောင်းလိုက်ပါဦးမယ်ဒါဆိုရင်တော့ဒီပုံစံမျိုးဖြစ်သွားပြီဖြစ်ပါတယ်ခင်ဗျာဒါကို slap လုပ်လိုက်ပါဆိုရင်တော့ကျွန်တော်တို့ Messenger မှာဟောဒီလိုအကြောင်းလေးတွေနဲ့ကြောင်းလဲသွားပြီဖြစ်ပါတယ်ဟုတ်ကဲ့ဒီကနေ့ဖို့ Messenger ကိုအသုံးပြုတဲ့မိတ်ဆွေများအတွက် Messenger ရဲ့show web check လေးတွေကိုကျွန်တော်မိတ်ဆွေတို့ပြန်လည်မျှဝေလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ